မီးတတိတည်းပဲပေါ့နော်ကဲဆိုကြည့်ငဲတော်သမီးသုံးမနီးကသုံးမနီးကဤသောအခါဤသောအခါမိပမာဤပမာမှန်စွာပူဖို့တည်မှန်စွာပူဖို့တည်ဒီကိုသမီးလေးပြန်ငင်းခဲ့လို့သုံးမရတယ်မသုံးမဘူးဆိုလို့ရှိရင်ကြီးတဲ့ကောင်ပြည်တံများရင်မိလို့ပူတတ်ပါတယ်နော်မှန်ပါဗျာသုံးမမယ်ဆိုရင်ဟောတယ်ဆိုကြည့်ငဲသောသမီးငဲသောသမီးသုံးမပြီးကသုံးမပြီးကဤသောအခါဤသောအခါဤပမာဤပမာမှန်စွာခိုးဖို့တည်အေးမိမိလေးတမိလေးငငယ်လေးတည်းဟောလာပါတိုင်းစာပါတိုင်းဝေးတရားဝေးခေါ်လာစောက်ကောင်းနေပြီပဲအဲ့လိုဆုံးမတဲ့လို့ချင်းကြီးတဲ့အခါမှာထီးလို့ပဲခိုးရပါတယ်အားခိုးရပါတယ်နော်မှန်ပါဗျာအဲကြောင့်ကိုသားတမိလေးဆုံးမတဲ့ပုံစံကလေးကအကျံပြုတ်ပါတယ်ကံပြည့်တယ်မှာဒါကကိုသားတို့ကိုသားအပိုင်းသုံးပါမှာဟုတ်ဆိုနှစ်ပိုင်းပြီးသွားပြီမိဘရဲ့ကျေးဇူးမြတ်တာနောက်မိဘရဲ့ကျေးဇူးမြတ်တာမသိလို့စော်ကားကတည်းကဆိုးကျူးခံစားရဖို့အခုတည်းကအဲ့လိုမိဘကိုလုံကျွေးပြုစုတဲ့အတွက်ကြောင့်ကောင်းယူခံစားရတဲ့ဝမ်းနာတဲ့အကြောင်းနဲ့နားကြောင်းစုပေါ့နော်မှန်ပါပါဗျာမိဘကိုလုံကံပြုမှုတဲ့သားသမီးတွေခံစားမဲ့ကောင်းယူသုံးမျိုးကိုပို့တာကတုဝနာတမဇတ်အဖွင့်မှာအခုလိုဟောထားတယ်ယောမတရံပိတရံဝါမေသောဓမ္မေနဘောတတိဒေဝဘိနန္တိကိစ္ဆန္တိမာတာပတိပရဏရံယောမရတံပိတရံဝါမေသောဓမ္မေနဘောတတိဣတိဝနံပတံတန္တိပစ္ဆတကေပမောတတိယောမေသောမိဘကျေဇူးမြတ်မဟုကိုအထုတိတဲ့ခြင်းသာဝန်သမီးမြတ်သည်မတရံဝါမြေမုန်၌သမကပြัญญကိုရောမြူသည်ကျေဇူးတော်ရှင်မွေးမိခင်ဝလကောင်မိတရံဝါကိုယ်နဲ့တော့ပြောရင်မမီးကျေးဇူးကြီးလားမွေးဖကို၎င်းဓမ္မေနာမတာပိတုဥပဒ္ဒနာမင်္ဂလာတရားမသမမဆောင်လောက်မကျော်တရားတော်နဲ့လျော်ကြီးစွာဘောတိတိကျေးဇူးကိုရင်စင်ကြီးထောက်လို့လုံးချင်းဝင်မြူ၏နံမိမလုံးကျွေးစကောင်းပွေးတော့ထိုသားမသမီးဘုံကိုပဏိတာလေးမမြည်လေးပညာရှိတို့သည်ဤေဝဤပိဿကဝါ၌ပင်လျင်ပတန်တန်တိမင်္ဂလာတရင်တကားဖြင့်ပြောကြားချီးမွမ်းကြလေကုန်သတည်းသာသာသာပထမကောင်းကျိုးဟာမိမကိုလောက်ကံကျွေးမွေးတဲ့သားလေးမှသမီးလေးမှများကိုပညာရှိသူတော်ကောင်းတွေကဒီဘဝမှာတည်းမဲ့ချီးမွမ်းကြတယ်လေးစားကြတယ်ဘလောက်ကြီးလေးစားသွားတယ်လဲဆိုရင်အဲ့ဒီကိုကတတ်ဖို့တောင်ကြံစီထားတယ်ဒါမဲ့လို့မိမကိုလှုပ်ကြွေးတဲ့ပုဂ္ဂိုလ်ဆိုရင်မတတ်ချက်တော့ပါဘူးအဲ့လောက်ကြီးကိုလေးစားတယ်အဲ့လိုဉာဏ်ကအဲ့လိုတတ်ဖို့ကြံရင်ခါတော့လည်းပဲမိမလှုပ်ကံညှိုးတဲ့ဂုံတတ်တိကြောင့်အတတ်မခံရပဲဒီဘိကံလှုပ်ခဲ့တဲ့ထိုင်းနံကလုံးဝတရားကြောင့်ကိုပြုပြပြပြပါမယ်တကယ်ဖြစ်တော့ပြပါမယ်ဒုတိယကောင်းကျိုးကသစ္စာတမလုံးလောကနတ်ဘဝ၌တဲ့ကေဘုံနာဝရင်စီစဉ်မြန်မာနာများတို့ပျော်ပါဆံရတနေရွာ၌ပမောတတိဝမ်းမြောက်ရွှင်လန်းမပင်မှန်ပဲချမ်းချမ်းသာသာမွေ့ပျော်ရပါပေတတိဒီမှာမလောကံကျူးမှုတဲ့သားတွေမှာတပိလင်းမာရီဒုတိယမြောက်ခန်းစားမဲ့ကောင်းကျိုးကတော့တေးတဲ့အခါမှာနတ်ပြည်ရောက်တယ်တေးတဲ့အခါပဲရောက်နတ်ပြည်ရောက်ပါပဲခင်ဗျာနတ်ပြည်ရောက်ပါတယ်ဒီကောင်းကျိုးလည်းပြီးတော့ပြုတ်ပြအောင်မှာပေါ့သုံးခုယောက်ကမာတာမိနိဗ္ဗာန်မိမကိုလုံးကျွေးမွေမျိုးလေးမွေလေးယူတော့နန္ဒနာသုသာကောင်းသမီးမောင်ကိုဒေဝဘီလောကမူပိုင်ဥက္ကန္တနေသမ္မာဒေဝနာမင်းတို့တေးလေးဣကိစ္ဆန္တိအန္တရကိဝေယောဂအေကြောင့်ဘေးမဆောင်အောင်စေကောင်းဆောင်မှကုသပေးကြလေကုန်တည်း။အာမင်။အာမင်။ဘာဗျာ။နောက်ဆုံးတတိယမြောက်သားလေးမှသမီးလေးမှလေးခံစားမဲ့ကောင်းကျိုးကတော့မိမလောက်ကံကျိုးဝတဲ့သားလေးမှသမီးလေးမှတွေမှာအန္တရာယ်ရောက်လာရင်အန္တရာယ်မရှိအောင်နှကောင်းနှမြက်တွေကဆောင်းဆောင်ပေးတယ်။ဒီသားလေးကလည်းထုတ်ပြပါမယ်။နော်အဲ့ဒီသားလေးမှသမီးလေးမှဒီမှာအခုခေတ်ပေါ်တဲ့
ဆေးတွေနဲ့ကုမရတဲ့ယောဂမျိုးဖြစ်ခဲ့ရင်နှာခေါင်းနှက်မြတ်တွေကနှက်ဆေးနဲ့ပြောင်းပြီးကုပေးပါလေဒါလေးတွေကိုကိုယ့်ကိုယ်လူနဲ့များသိလွယ်တဲ့လက်တွေတာတကောင်ဆင်းထုတ်ပြပါတော့ဆက်ပထမဆုံးမိဘကိုလောက်ကန်ကျွေးမိတဲ့သားလေးမှသမီးလေးမတွေကိုပညာရှိသူတော်ကောင်းတွေကချင်းမွန်းပုံလေးစားပုံကိုပြောချင်ရအောင်အဲ့ဒါကိုတို့တိုင်းနိုင်ငံမှာဖြစ်ခဲ့တဲ့ဖြစ်တဲ့ကူပါအဲ့မှာပြောနာဆုံးမြန်မာကောင်းလေးနှစ်ယောက်ယုံတင်ရန်ဘုံကပါပဲလောက်ကန်နေကြတယ်သူတို့ဒါတော့တမတာပေါ့လေကောင်းတဲ့ဟလာထိုင်းကြည့်လို့မကောင်းတဲ့နိုင်ငံရှိမှာပေါ့အဲ့တော့အဲ့မှာနေနေနောက်ကဆူရဆုံးနာမည်လေးပြောပြအောင်အဲ့မောင်နီးဆိုတဲ့ရန်ကုန်ကောင်းလေးတော့နောက်တော့ထက်ရောက်လာတယ်ပေါ့နောက်တစ်ယောက်ကအရင်တစ်ယောက်ကအမြဲတမ်းကလင်ကလေးလုပ်တယ်ပေါ့ဗျာပုံကြတယ်လူဆိုကြပါစို့လူလဲကြတယ်ပေါ့ခဏခဏလူလဲကြတော့ဟိုအရင်ရောက်နေတဲ့နှစ်ယောက်ကဒေါသမထိန်နိုင်တော့ဘူးအဒီကောင်မြန်မာချင်းပူကြတယ်အဲ့တော့ဒီကောင်တက်ပြတာကောင်းတယ်ဒုမတက်လည်းဒီကောင်ကိုသူတတိယတက်ချင်တက်မှာတချို့တကယ်ယူလို့တက်ပြတာတွေရှိပါတယ်မြန်မာတွေကိုလာကပေးတဲ့နေရာမှာပေးခြင်းအဲ့ဒါရေးတဲ့ခေါ်တာတန်းတန်းပြင်တက်ပြီးတော့ကန်ချမလိုက်တာအားရနဲ့လှုပ်သွားပြီးတော့ပြန်မလာဆိုတာမှလည်းပေးတာပဲ။ဟော။အဲ့တို့ကတို့ချင်းပြန်တက်မယ်ဆိုပြီးတော့အဲ့ဒီမောင်နီအတွက်တို့ကအစိတ်ကတ်တဲ့အစားတစ်ခုယူလာကြတယ်။မောင်နီကိုကြေးမှာပေါ့အစိတ်ကတ်ပြီးတော့ကြေးချင်းမှာမောင်နီရဲ့အပြင်သွားတော့တို့စောင့်တယ်။စောင့်ရင်းနဲ့မောင်နီပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတွေကိုသိမ်းရတယ်။ယူမယ်လေအေးလို့ကြေးတက်ခင်မအောင်။အဲ့လိုရှင်ရင်ပွင့်ရင်းနဲ့မောင်နီရဲ့ခေါင်းအောက်ကစာလေးဆောင်သွားတွေ့တယ်။စာလေးကမြန်မာပြည်ကမိဘနံပါတ်တိုင်းရေးထားတဲ့စာလေးတို့အမေနဲ့အဖေကျွန်တော်မောင်နီစာရေးလိုက်ပါတယ်ကျွန်တော်ရတဲ့နလာကများအမေတို့ရှိလာစဉ်ပို့ပေးနေတယ်ဒီလာလေးအခုကျွန်တော်ပို့ပါတော့မယ်ကျွန်တော်တို့တော့စားဖို့တောက်ဖို့တော့ပဲချမ်းသာတယ်ချမ်းသာပါတယ်အမေနဲ့အဖေဒီနေ့ကျွန်တော်ပို့တဲ့ငွေများကိုလူလဲလူပါစားလဲစားပါပေါ့ပေါ့မောင်နီပို့ပြအလိုလေးလက်မထိုးထားတယ်စာရေးတဲ့မတရားဘူးအဲ့ဒီစာလေးတွေ့လိုက်ပြီးတော့သူ့ကိုတတ်ဖို့ကြံစည်ထားတဲ့လူငယ်နှစ်ယောက်မတည့်ရတော့ဘူး။အော်ဒီကောင်ကငါတို့ဘောတာလူလေကြမိဘနှစ်ပါးပေါ်တော့တိတက်ရှာတာပဲ။အဲ့မှာနေပြီးတော့သူမတည့်ရတော့ပါဘူး။ခွက်လို့ပြီးတော့အခုတော့အားလုံးတောင်းအလုံးညာကောင်ပြန်ရောက်နေကြပါပြီ။အဲ့တော့မောင်နှဆိုးတဲ့ကောင်လေးရပြေးတာများတတ်မဲ့ဘေးကနေကင်းဝေးတာဟာတခြားကြောင့်လားမိဘကိုလှုပ်ကြွေလို့လား။ဒီတရားမိဘကိုလောကန်ကျွေးမွေးတဲ့သားလေးမသမီးလေးမတွေကိုပညာရှိသူတော်ကောင်းတွေကလေးစားကြတယ်လို့မှတ်ကြသမ်းပါဒုတိယကမိဘကိုလောကန်ကျွေးမွေးတဲ့သားလေးမသမီးလေးမတွေဟာတခြားဘာကုသမှမရှိရင်နေမိဘလောက်ကျွေးတဲ့ကုသိုလ်တစ်ခုကြောင့်တည်တဲ့အခါမှာနှက်ပြေရောက်တယ်ပဲရောက်ပါလေနှက်ပြေရောက်တယ်အဲ့တော့သားငယ်သမီးငယ်ညီငယ်နှမနတ်ပြည်ရဲ့အကြောင်းလေးနဲ့ပြောအောင်မယ်တော့ဗုဒ္ဓဘုရားလည်းပဲတက္ကကထာဆိုဖို့လို့ရှိပါတယ်နတ်ပြည်ကြောင့်ပေါ့နတ်ပြည်မှာတို့လူလောကကဲ့သို့ကိုယ်ဝင်မဆောင်ပါဘူးနှစ်သားပြည့်မယ်ဆိုရင်အသက်20ရွယ်တန်းဖြစ်တဲ့ဘွားကနေပေါ့ဘုဘဘပဋိတန်နေလို့ခေါ်တယ်နှစ်သားပြည့်မယ်ဆိုရင်လည်းအဆက်ချင်းနေပြီးဘွားကနေဖြစ်တာနော်တက်တန်းအတူဆုံးနှစ်ဟာအနှစ်9တန်းနေရတယ်အဲ့အနှစ်9တန်းဆိုတာနတ်ပြည်မှာတက်တန်းအတူဆုံးပဲတစင်းနဲ့တစင်းနှစ်သက်ဟာရှည်သွားတယ်။နှစ်ပြည့်က6တက်ရှည်တယ်။အခုစလို့မှလည်းဆိုတော့အောက်ဆုံးထက်ပဲ။အဲဒါကို၄နဲ့မြောင်ရင်3ပရိ6တန်းအရဟတာဝရတ္တနဲ့အဲဒါက၄နဲ့ကထက်တယ်မြောင်တော့သွားတယ်။တက်တယ်နဲ့အမတန်မှရှည်ပါတယ်။ဟာတို့လူလောကကဲ့သို့ဘာမှစားကြတယ်ရှားကြတယ်မလို့။နဝဇာလေးကိုစားကြတဲ့အချိန်မှာတောင့်တလိုက်ရုံပဲ။ရလဲနဝဇာကိုစားလိုက်ရုံပဲ။အညီကြီးလက်ဆွန့်ကြမလို့။အမတန်မှချမ်းသာပါတယ်။အဲဒါဥစဉ်ကတကားတည်းရန်ဆံသေးစီစီအသား50တိကြီးတဲ့ကံပြည့်တဲ့အများကြီးအဲ့ဒီနတ်ပြည်ကနေတော့တတိယနဲ့သိလားဘုရားကဟိုကတ်တော်မှာတတ်တော်တခုရှိတယ်အဲ့ဒါဘာလဲဆိုတော့ရေတိလေးကအကျင့်ကောင်းတော့အဲ့မှာတတိယအဲ့တော့တရားမင်းကသူ့ရဲ့ယာလို့လူမှဆိုးတဲ့ရေတိလေးသိရင်သူ့အကျင့်ကောင်းတယ်တရားမင်းလာပြင်ငါယာလို့ပြုတ်လိမ့်မယ်ဆိုပြီးတော့ဒီရေတိဇန်နေရော့အောင်ဆိုပြီးတော့အဲ့ဒီရေတိနဲ့အရင်ဘွားကလင်းမြန်းဖြစ်ခဲ့ဘူးတဲ့နတ်သမီးတယောက်ကိုသွားပြီးတော့ဖြစ်စီခိုင်းတယ်သိလားနတ်သမီးလည်းကြောက်တော့သွားကြတာပေါ့။ဘောရတဲ့အလိုပဲသူ့လိုရေတိလိုပဲရေတိဝင်အဝတ်တွေဝတ်ပြီးတော့ပေါ့လေအဲ့ဒါ။ယင်းနေရယင်းနေအောင်ပြောဆိုပြီးတော့အဲ့ဒီရေတိလေးကိုပွေဖက်လိုက်တယ်တဲ့။
Nah demi ya pura bapa juli ya balau nunya biro. Ida mnyai sehingga doa dulu soin aje dili hali. Tuh ni mei doa deh. Benda ni mei doa. Tuh tu arah tahu tahu mei doa deh dila. Aje mana dia ni awal tu pun biri deh. Mesti ya. Tuh ni bima biar biro doa thalat deh. Kalau sih sana doa sih kan. Ei doa le. Siji deh. Sanji siji deh ni yang ngaji doa mei lo. Ngaji doa mian siji sih. Nah demi nanti ada yang kena kome. Biar di mana tu apa yang lusa mahu tu rumah, ku sanjir sendiri lu, buat macam ni ambu ada. Tahun ni lama yang lu beri baru pekan lagi mahu lah. Alu mina tu rumah itu aja, tahun ni mahu lah. Asal sih buat yang lu lupa no. Tahun ni beli jenis apa yang jila ko, sendiri mina kat tap pekan mahu lah tu. Alu sendiri cakap mahu lah. Kamu kau ni leh sendiri cakap mana, no beri aku. Cakap ni dengan naya, no, macam mana ni juga ada jemil orang dengan mana. Jadi ni apa, dah buat macam ni. Adi di tangan le, mima lo juga dia tali ma, demi lima nya, bi maya aw, nadega, sanjau te, nadega palu, sanjau. Nada kuwa, adi tali ma, demi lima de ma, yoga apa je nyo, yoga ha, tu bika si ne ku maya usui, nasi ne ku bi. Kamu siapa kamu muda? Nada, aku ma adi biar aku jenut tu dia he, dia jauh jauh thalu. Adi tangan le. Miba itu ciri utama, no. Ini nama juga jauh miba nama lucu. Kalau lucu ini dia yang suka bahasa kulo meyare kencan yoga ibu. Tiada cium sah ni abi. Di sini ada dengannya jadu tu, ini malu lupa lupa kali. Ada. Waktu senjanya terap jom jom ni, luriya bukan lade. Bukan lade dia kau, memang dia dia bawa bawa miba lucu yang bagai memang besar hasil video. Sila ni lom teh bilai, tu bukan teh. Tu nyuci lah dek boleh, ini macam mana? Ada mule ni yang dia dah ni, ada kenal juga ni, lom apa juga ni, no? Aku jadi si dek, dah jauh. Miba aku lom jangan jauh dia, nari mana, bini mana? Hai lom yoga mana? Kulum ni ada yoga, si tu si, ni dekah, si kulah sura, mesti jauh lah. Tak amnyai juga, udah nanti ada kulah juga dah, okay? No, ada nari mana, bini mana, ben, hari ke kawal lom boh. Bayi ni kan bayi dah jauh, bayi ramah bayi mahu siap. Ni dia kan tiri, mienye. Tahu dengan tarik kapjam eh, sahaja pongo. Miba rumah jengang ya bu, kau sama macam doa pion. Pona ya ma pion mana alayam, kau mau wali dan degi. Buri bilau lene pongli, masuk magui cakai gui, masuk magui cakai gui. Dah makan dua jam, mana jadi sekarang. Hajin lihat orang ini, kau mahu disuruh biji gula, nadega, moko mui juaca biru, sesi botam itu ajaran, luri alu daging rontam apa nadega, turun apa disitu, hari kamar, yama suruh, bandi di mana ni, yama disitu, pona lega, miba luju de, lima de, dale mali de, tuga hari di de, yang ni de, hari kamar, pada luri, nampak nyata si de, hari luri gu. Dulu ni ada ada kan, miba lalu je dia, dalih malu pun ada kan, di de, adi macam mana, tu adi de bilang je dia dulu kita mah, tapi kalau miba lalu je dia, dalih mah, mau yang malu koro, tu ni ada guna kopi do, tu tu ada miba pula, miba jangan dulu tak lagi, jadi tu tu ni jauh ini macam jauh ni je cerita, no, bukan lor, tahu tu saya tu dia apa, kita urusan je dia itu jauh itu kau dah apa, kita urusan tu beli lor je dia, aje dia je tu, bukan lor. ที่กงอวดีจีบอ่ะไอ้ที่มาดูว่าสุดจีกันเลยที่เราจีนยูดูไม่คุยเนี่ยมาเป็นที่เราคุยกันได้แต่เพื่อนเราอยู่ที่ที่เราอุตส่าห์เป็นลีนเราอยู่ที่จีบอ่ะเด็กฮาร์โร่ไอ้ที่กงอวดีมีอะไรสามารถเอาเอ็มเอ็นช่วยมาลาบ้างที่สุดอยู่กับกองเนาะเจ้าบ้าตัวเองมีอะไรตัวมาเอ็มเอ็นมาที่สุดอะไรพ่อมีอะไรเตี้ยตัวเองช่วยอันนี้ได้ใครจะทำสิบีโดนั่งอยู่ นั่นเราอย่าไปอันนี้เชื่อตัวเราเป็นยังไม่ได้ให้ทุเรศยังไงเนี่ยเชื่อตัวเราเนี่ยท้าวข้าราชมีนี่เจ้าสาวได้ปีเดียวมาว่าพยายามสิ่งที่เป็นยังไงเลยยกมือเสียอยู่บ้างเนี่ยดูไปเลยฮะไอ้คนจีนเยอะกว่าตัวไอ้เมย์มาไอ้ปีเดียวนายดูว่าชาเลยเดียวกว่าตัวพี่ชาเลยเดียวกว่าแต่ไอ้เมย์มาเลยเสียตัวเดียวเสียไปแล้วยกมือดูกันเลยไอ้เมย์คุยเนี่ยมาเสียเสียตัวเนี่ยวันเดียวก็รู้นะตัวเสียเนี่ยโอ้เจ้าเราบาดาลเลยสิยี่ตัวยี่ตั
ခြေတိဆိုတာမြေသူလည်းပဲသာသနာ့ဘအခါမှာတော့ဘုမညာဘုံညာမရလို့လည်းပဲဇံပညာရတဲ့ခြေတိဆိုပိရိတာကင်းတဲ့ပုဂ္ဂိုလ်ပဲဟုတ်လားပိရိတာသူလည်းအပေါ်မခံပါဘူးเนาะဇံပညာနဲ့မြဲတဲ့ဝင်စားသူတော့ပေါင်းမယ်အဲ့တော့ဥစဉ်ကတွေးခေါ်ပြောပြခြင်းတယ်အဲ့ဒီတည်းကြီးလည်းတွေ့ရောလေအဲ့ဒီမိမယွန်သွားတယ်ဘောတော့ခြေတိကြီးကအပေါ်ရန်ကြည့်တော့ညစ်ပတ်တယ်ပေါ့ညာသူရေချိုးခြင်းမှာချိုးမယ်သူ့အနေနဲ့ခန္ဓာကိုယ်မှာဟုတ်လားချီမှာရှိပေါ်နေတဲ့တင်းနေတဲ့ကိလေသာတဲ့စိတ်မှာပေါ်တဲ့ကိလေသာဆိုအဓိကထာတုတ်တန်တာဟုတ်ဗျာဒီတော့ခန္ဓာကိုယ်မှာအညစ်အကြေးတွေရှိရင်ရှိပါလားသူနှကမိုးတွေရှိမောမိုးဆွေမိုးတွေရှိမောဗျာမသိရင်တော့ယွန်စရာကြီးပေါ့ကြောက်စရာကြီးပေါ့နောက်သူမှာကိလေသာတွေငြိမ့်နေတယ်ဆင်းကျင်နေတယ်တကယ်တော့ခန္ဓာကိုယ်မှာရှိတဲ့အညစ်အကြေးတွေကအကယ်ပြည့်တန်မြတ်အပယ်လေးပါဆွတ်ချနိုင်ရဲ့လားမချနိုင်ဘူးစိတ်မှာပေါ်တဲ့လောဘဒေါသမောဟကိလေသာတွေအပယ်လေးပါဆွတ်ချဘူးလားဒါကြောင့်ခန္ဓာကိုယ်ကအငြိစေတဲ့စိတ်အငြိစေမတင်ဖို့ဘာဝနာပွားဖို့မလိုဘူးလားလိုပါရဲ့ဗျာအဲ့ဒါကိုပြည်တယ်မှမသိဘူးသူကခန္ဓာကိုယ်ပဲအဓိကထားပြီးတော့စင်ညာလုပ်တဲ့မိမကိုစိတ်ကအမြဲတမ်းဖို့တူတဲ့မိမဆိုတော့သူကအဲ့ဒါဒီတည်းကြီးကိုသူတော်ကမှတော့မသိဘူးဟာအလကလူယုံမှကြီးပဲမြစ်ပတ်ပေးပြီလို့ဓာကြီးဒီကိုကိုရင်နံမှာရှိလို့ငါရာထူးကြတာနေမှာဒီနေ့ဓာကြီးမြင်ရတဲ့ချက်တွေမရှိဘူးရှင်းတော့အိန္ဒိယမှာအဲ့လိုယူဆတဲ့သူပေါ်တယ်အဲ့မကောင်းဘူးဓာကြီးကငါနမိတ်ဖြစ်ရမယ်ဆိုပြီးတော့သူကတခါအဲ့ဒီသိကြီးကောင်းပေါ်ကိုလည်းသလူတွေတွေးချာနောက်ပြီးတော့သူ့လက်စည်းကြီးဓမ္မသားတော့လောင်းချပလိုက်တယ်။အိုးသူတော်ကောင်းကြီးကတော့ဘာမှမပြောငြိမ်းလို့ဒေါသမရှိဘူးလေဒေါသပြည့်မခံဘူး။အဲ့လိုစောကားတော့ပြည်တတ်မဲ့ဖြည့်ချည်တဲ့ဒီလိုရည်သိသူတော်ကောင်းကြီးကိုသလူဖြည့်တာဟာကုသိုလ်လားအကုသိုလ်လား။ကုသိုလ်ပါဗျာ။အကုသိုလ်ကကောင်းရုပ်ပြမလားဆိုးရုပ်ပြမလား။ကုသိုလ်ပါဗျာ။မှတ်ခဲ့မှတ်ခဲ့နော်အဲ့ဒီကံတဘောကိုဘုရားတို့အမျိုးသမီးတွေဟာလေမယုံကြည်ဆုံးပဲပြီးတော့ပေါ်လာလိမ့်မယ်ကြည့်အဲ့လိုယတိဆိုနောက်ရကြတော့ဘယင်ကလေသူကစိတ်ကောင်းပြန်ဝင်ပြီးတော့မွေးမရတယ်မွေးတယ်ဟဲ့ကောင်းနေမရငါရလူချလိုက်တဲ့ပြည်တယ်ကဘလို့နေတော့ဟာရှင်မင်းကြီးဆင်းရဲတော့ပါခင်ဗျာဘုရားတို့ကိုယ်ကူနဲ့စားကြမရှိတော့ပါဘူးအဲ့တော့ဘယင်ကတနာတော့တယ်အားရဆိုရင်ရလူပြန်ပေးလိုက်ပါကွာဟောရလူပြန်ရပါဘယင်ကစဉ်းစားဖို့နော်သူမနေ့ကလုပ်ခဲ့တာကကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဗျာအေးအကုသိုလ်ကကောင်းရုပ်ပေးမှလားဆိုးရုပ်ပေးမှလားဆိုးရုပ်ပေးပါဗျာအခုယာရုပြန်ရမသွားဘူးလားရပါပါအတွေးကောင်မရှိရင်ဟာရေတည်ဤစော်ကားလို့ယာရုရလို့ထင်စရာဖြစ်မသွားဘူးလားမဖြစ်နဲ့ပြည်တယ်မြဲဒီကတော့အဲ့ဒီယာရုရတာကသူ့ရဲ့အတိတ်ကကုသိုလ်ကောင်းဖို့ကံအကျိုးပေးလိုက်တာဟုတ်လားရပါပါဗျာရေတည်စော်ကားတဲ့အကုသိုလ်ကသူတို့တကြီလုံးကိုတောင်းမှအနတ်တရားအတိတ်တော့မှာရပါပါဗျာအကုသိုလ်မကောင်းရုပ်ပေးတာနော်ဒီခေတ်ကတရားဓမ္မပြောရတော့မှာပဲเนาะတရားဓမ္မတို့ကတဲ့တဲ့ပြောမှာနားလဲတာဆိုတဲ့တဲ့ပြောရမှာဟုတ်လားဘုရားဗုဒ္ဓဘာသာမှာအခြေခံမှာကာမတက္ကရာဓမ္မတွေဆိုတာမရှိဘူးလားရှိပါတယ်ခင်ဗျာအဲ့ဒီဓမ္မဒီကာမတက္ကရာဓမ္မတွေပဲကတော့ကုသိုလ်လုပ်ရင်ကောင်းကျိုးရမယ်အကုသိုလ်လုပ်ရင်အဲ့ဒါကိုပြန်သားသွားမှတ်တာเนาะမှတ်တာအခုတော့တရားဓမ္မတွေကအဲ့လိုလွဲနေကြတယ်ပေါ့เนาะလွဲနေကြတယ်တရားဓမ္မအိမ်တော်ကြီးစီးပွားရေးလူဝင်ကျန်းမာရေးတွေထိခဲ့ပြီးတော့တရားဓမ္မတို့ကပါလို့တည်းဆိုညာဒါမကောင်းတဲ့ဂျိုးတဲ့ဝင်းလို့မကောင်းတဲ့နေကန်းနဲ့တဲလို့ဟာပြတ္တရာနဲ့ကြာလို့ဝါရမလို့ကြာအကုန်လုံးပေရင်စရာကြီးတွားလက္ခဏာစရာကြီးတွားအကြမ်းမြင်စရာကြီးတွားပြီးတော့ဟာကားတဲ့ဒါကံနေဘေးရောက်ပေါ်နေကံမြင်မရှိတော့ဘူးငေါ့တာကြီးတွားအားကိုးကြတယ်အဲ့တော့တရားဓမ္မတွေဖြစ်ကဟိုစကားတစ်ခုနဲ့ပြောရင်ဒါစပ်ပမားတာပဲပါမားတာစပ်ပမားတာပဲညာကမြို့တစ်မြို့မှာလူလူတယောက်ရှိတယ်သူအိမ်တော်သိပြီချင်းကသူအယုတ်ကလည်းဆိုတော့ဘူးမှလည်းမကြိုက်ရက်ခေါ်တဲ့သူလိုက်ပြောသူကဒီနေ့လိုက်ပြောနောက်နေ့ကျတရားရောက်ရောက်ယောက်ျားနဲ့ရသွားဒါနဲ့ပဲကြိုင်ခဲ့တာပေါ့ပြောရမယ်ကလေးလေကောင်းပြီတရက်တော့တရားမြို့ရွာကမိသားစုသူတို့ရက်ခေါ်တဲ့ပြောင်းလာတော့အပြုံမတယောက်ပါလာတော့သူကြည့်ထားတယ်အတယောက်ပါလိုက်ပြောမှပြောတာပဲဟိုကဘလို့တောင်းမှတောင်းမှလည်းမရဘူးမရဘူးပြောလည်းမရဘူးနေတိုင်းလိုက်ပြောတော့ကောင်းကလေးစိတ်ညစ်တယ်ဒါတော့ဆိုတဲ့ဟာကတော့ဖြစ်တော့ပါဘူးငါလောက်ရှိလာတာဒီလိုကြီးတော့စာနဲ့ဆဲတာကောင်းပါလေဒါမှတော့မလိုက်မှဆိုပြီးတော့နေတော့ကောင်းပါလေအမြင်ထွက်ခံနေကြတော့စာရေးတဲ့ဆဲတဲ့စာပါဒေချင်းတို့ဗလန္တာတဲ့ဆောင်းမြင်ကတ်တဲ့ရေးလိုက်တယ်ပေါ့ဗျာရေးပြီးတော့လမ်းလျှောက်ထွက်လာဘဝကြီးလာတာပဲလူလူကြီးကအရှုံးရှိအဖြေပေးပါဘာညာဆိုကောင်းပါလေရော့အဖြေဆိုဆဲတဲ့စာကြီးထည့်ပေးလိုက်တယ်တို့ကအဟုတ်မဲ့တဲ့ဝန်းတာလိုက်တာပြည်တယ်မဲ့ဝန်းတာရဲ့အိမ်ပြန်ပြေးတယ်တိလားအဖြေရပြီးအဖြေရပြီးဆိုပြီးတော့ပေါ့လေအိမ်ကြတော့အဲ့စာကိုကတ်တယ်ဘဝမှာရေးတာကတေးရင်ဆိုကလည်းတဲ့တောင်းမြင်ကတဲ့ရေးထားတယ်သူကဖတ်လိုက်တဲ့အောင်မှာတေးကြီးစီကန္နာလန်ကစောင့်နေပါမယ်ဟုတ်လား
တဘောမှာမှာပေါ်မှာရောလာအဲ့ဒါငါပြီးတော့သွားစားလို့ကာကာကုံကာကာကုံပြန်ခဲ့ရတယ်ဟုတ်ကဲ့ဒီကံမှာအဲ့တိုင်တခါတော့မှာလို့နော်စာပါမှနေကြတယ်အိမ်တော်ကြီးစီးပွားရေးလူမွေးရေးကျန်းမာရေးအဆင်ပြေတာဖြစ်တာမှတ်လိုက်စမ်းပါအာဟုတုကံကြောင့်ဘာကြောင့်လဲအာဟုတုကံကြောင့်တပံအိမ်တော်ကြီးစီးပွားရေးလူမွေးရေးကျန်းမာရေးအဆင်ပြေတာဒီကုတုကံကြောင့်ဘာကြောင့်လဲဒါကြောင့်အိမ်တော်ကြီးစီးပွားရေးကျန်းမာရေးလူမွေးရေးအဆင်မပြေတဲ့အခါမှာတခါတော့မှာလို့ဘိနေစရာနတ်ကလေးတွေအာဟုတရားမလိုဘူးနော်မလို့နက်ကတည်းကလွှတ်ကြတယ်မလို့ဂျိုရီလွှတ်ကြတယ်မလို့ဘူးမှန်ပါပါဘယ်လိုဘာလို့လဲဆိုရင်ကုသိုလ်ကိုယ်လုံးဘာလို့ရမလဲကုသိုလ်ကိုယ်လုံးပါဒါနပူပြုလီလာပူဆောက်တွေဘာဝနာပူပွားဟုတ်တယ်မလားမှန်ပါပါအေးအကုသိုလ်မိကိုကုသိုလ်ရင်းနဲ့ညင်ရတယ်နော်မှန်ပါပါအေးဒီစကားလေးကိုအရင်ပေါင်းယူသွားကြဟုတ်လားမှန်ပါပါကိုတကာတော့ကတော့အကုသိုလ်မိကိုကတော့ဗေဒင်းဆရာနဲ့ညိမ့်နေနက်ကနဲ့ညိမ့်နေရေတန်းညိမ့်နေဘယ်မှမညိမ့်ဘူးကုသိုလ်နဲ့ကိုယ့်အကိုညိမ့်ကြဟုတ်လားဒီနေရာမှာဥစဉ်ကလေးပြောရင်အများကြီးနိုင်ပြမှာဆိုတော့ပြောလိုက်ပါအောင်မကြံတော့မှာဆိုတော့နော်ဘုဇင်းတို့ကမှတွေ့ရခဲ့လို့ဟိုတခုပေါ့တွေ့ခေါ်တဲ့တခုဒီနက်ခတ်ဒီဂျူဒီပြက်တရားဒီဝါရမိတ်ဒီဒါတွေဟာယောဂီတို့ဆိုးကျူးကောင်းကျူးပြေးလို့မရအောင်တတ်မှတ်တော့အဲ့ဒါဆိုရှင်ဗျာမကောင်းတဲ့ဂျူတဲ့ဝင်ဘောက်လို့မကောင်းကျူးဖြစ်လေတော့ရှင်းပြမယ်နော်တွေ့ခေါ်လေပိဒါနာတော့ဒီတွေ့တခေါ်တခုရဖို့ဥစဉ်တို့အများကြီးရှာတယ်ပြေတာနဲ့ပြောတာ9မိနစ်နဲ့ပြီးသွားတယ်ဥစဉ်မှာ9မိနစ်လောက်ရှိတာလက်တွေ့လို့နဲ့ရှင်းပြမယ်ဒါခက်ခဲလို့ပုံစံနဲ့ရှင်းပြမယ်အခုကဘာပြောတဲ့လက္ခဏာဗေဒဆရာကြီးကိုင်းရိုးဆိုတာမရှိဘူးလားရှိပါတယ်ခင်ဗျာသူ့ကိုယ်လေးပြောပြမယ်မှတ်ဖို့ကောင်းလို့သူ့ရှင်ကိုအဲ့ဒီလက္ခဏာဒီမေးတဲ့ပြောရောက်လာတယ်ပေါ့ဗျာလက္ခဏာပြတော့သူကဟောပြလိုက်တယ်သူ့လက္ခဏာပုံနဲ့ရိုက်ယူထားလိုက်တယ်ခင်ဗျာအသက်ရှိမယ်တရားထိနေရမယ်ဘယ်လောက်ထိလဲပေါ်လို့အိမ်မှာအောက်ခြေလုံသွားအောင်ဟာငါတရားညရမှာဆိုပဲဆိုတကားလေမကောင်းတာပုံရောက်လို့ပေါ့အရေတောင်ခဲရိုက်သူ့တဲ့တက်ဒါကခုံပေါ့ဗျာအဲလိုနဲ့နေနေသူ့အသက်40လောက်ကျတော့အဲ့ဒီကလမ်းသွားရင်းနဲ့ဟိုတိုက်ပေါ်ကနေပြီးတော့ပေါင်းတစ်လုံးပြုတ်ကြတာခေါင်းပြုတ်ကြပြီးတော့သေရောက်ပေါ်ကြီးပဲပါတယ်သေတော့သူ့ရဲ့အမျိုးတွေကဒီကန်တို့ရဲ့ဟောစတိုင်းကန်ထားတာပေါ့ဗျာအဲ့ဒီဟာဒါဘေးကြီးကလိမ့်တာပဲငါတို့ညီတို့ကအသက်တရားနေမယ်လို့ဟောတယ်ဒီမှာခုသေနေပြီလာတရားဆွတ်မှဆိုကဲလို့ယူသွားကြဘုရားဝေယျာကမှပြန်ဒီမှာခင်ဗျားပြောတာလက္ခဏာတရားတော့မှားပြီဒီမှာခင်ဗျားအသက်တရားကျုပ်ရင်ခုသေပြီလို့လုပ်မလဲခင်ဗျားတရားဆွတ်မှဆိုတော့ဟိုကကျုပ်မှန်နေမမဘူးဟာဘာကုန်းမလဲဒီလိုတဲ့မမဘုံကခင်ဗျားညီကျုပ်စီလာမေးတော့ကလက္ခဏာကိုကျုပ်ခုတယ်ဟိုမှာကြည့်နောက်အခုသေတဲ့လက္ခဏာယူခဲ့တယ်မသေတဲ့လက္ခဏာယူခဲ့တိုင်းပြရကြည့်နော်အောင်းအောင်ဆက်စေုံသားစီလက္ခဏာပြောင်းတော့ကိုင်းလို့ရှိရင်လမ်းမေးတဲ့ချိန်တော့အဲ့ဒီသူရဲ့အာယုကအသက်လမ်းကြောင်းဟာဘုရင်တို့သူကလက်ကိုတော့လက်ကောက်ကိုတော့ပတ်တယ်နှစ်ပတ်သုံးပတ်လောက်အောက်အသက်ရှိမှလမ်းကြောင်းဒါကိုကြည့်ပြီးတော့ကိုင်းလို့ကအသက်တရားရှိမှလို့ခေါ်လိုက်တယ်မှန်တယ်သူဟောတယ်ဒါပေမဲ့ဒီလူကအောက်ခြေလေးလွတ်ပြီးတော့ငါအသက်တရားနေရမှာလို့ဆိုပြီးတော့မကောင်းတဲ့အာဟုတို့အကုန်ချက်လို့တော့ဟောအဲ့ဒီမှာတင်သူသေးတဲ့အချိန်မှာလက္ခဏာပြောင်းတယ်အဲ့ဒီအာယုလမ်းကပြန်ပြတ်သွားတယ်ရှိတော့ပြေလာရင်လည်းအောက်လမ်းကဘာပြတ်သွားအဲ့တော့အဲ့သူပြဿနာဖြစ်တော့ဘူးဒီမှာအတွေ့ခေါ်ပြောပြအဲ့တော့အပေါ်ရင်ကြည့်လို့ရှိရင်ဟာအာယုလမ်းကြောင်းကြီးရှည်လို့အသက်ရှည်တာလို့ထင်ရတယ်ဒါကအာယုလမ်းကြောင်းကြီးတို့လို့အသက်တို့လည်းဒီလိုထင်တာမဟုတ်ဘူးယောဂီတို့အာယုလမ်းကြောင်းရှည်နေတာဟာကုသိုလ်ကံကြောင်းအာယုလမ်းကြောင်းရှည်တာဘာကြောင့်ကုသိုလ်ကံကြောင်းဒါကြောင့်အာယုလမ်းကြောင်းရှည်တော့ကြောင့်အသက်ရှည်ခြင်းမဟုတ်ကုသိုလ်ကံကြောင်းအသက်ရှည်ခြင်းလို့မှန်ဟုတ်လားကမ္မဘုရားဘာသာအယူအာဟုလန်းကြောင့်ရှည်လို့အသက်ရှည်တာဂျိုးပေါင်းနဲ့ဝေလို့ကောင်းကျိုးပေးတာဆိုတော့ဒါအာရမတ်တာဟေဒီဝါဒကြီးဘုရားဘာသာမဟုတ်ဘူးအာဘုရားဓမ္မတန်တော့ဓမ္မနောက်တစ်ခါသူ့ဟုသေတော့ရအာဟုလန်းကြောင့်ရပြတ်မနေဘူးလားအဲ့ဒါကိုအာဟုလန်းကြောင့်ရပြတ်လို့မို့အသက်တူတာလို့ယူနေတာဟေဒီဝါဒဗေမနဝါဒဘုရားဝါဒမဟုတ်ဘူးဘုရားဝါဒရသူ့ရအာဟုတုကံကြောင့်အာဟုလန်းကြောင့်ရပြတ်သွားတယ်ဒါကြောင့်သူ့အသက်တူတာဒီအာဟုလန်းကြောင့်ပြတ်လို့လားအာဟုတုကံကြောင့်အဲ့လိုပြတာပေါ့အရေးကြီးတယ်နော်ဟုတ်လားမှန်ပါပါမျက်စိမလဲကြနဲ့စာပါမမကြနဲ့နော်မှန်ပါပါဟုတ်ပြီလားကြည့်ခုဤတန်သားမှာစာပါမသွားပြီအာငါရေစံရေတိကောင်းမော်ဇေတုတိလို့ငါရာလို့ရတာထင်သွားတော့သူကနောက်တစ်ချိန်ဤတန်မြတ်ကြီးသူအမတ်တယောက်ရာလို့ကြပြန်ရောကြတော့ငါကအဲ့ဒီဤတန်သားမှာသွားအကြံတောင်းတယ်ဤတန်သားမှာနဲ့ရာလို့ပြန်တာဘာရဲ့ရေတရာလို့လွယ်လွယ်လေးပါဘယ်ဥယျာဉ်နဲ့သွားရေတိကောင်းမော်ဇေတုတိလားရာလို့ပြန်ရတာပဲဆိုတော့ကောင်းတဲ့ရေတရာဟုတ်လားမကလည်းရေုံနဲ့တော့သွေးထွေးနောက်လေကြတော့တိုက်ဆန်တော့ရာလူပြန်ရသွားပြန်တယ်
နှစ်ချိန်ရှိပြီဘယ်နှချိန်ဒါမှတ်ခံတော့ပြည့်တဲ့တို့သူတို့ရဲ့အမဟာဖြေလို့မရဘူးနေနေတော့အာဟုတော့မဟုတ်ဘူးသူတို့တန်းပြည့်လို့အတက်ခံရမှာဒီအာဟုလို့နောက်တရားကိုလာတတ်ပါနှစ်ချိန်ရှိနောက်တစ်ချိန်ဘယင်ကတိုင်းပြည်ဆွန်ပြားမှာသဘောနဲ့ထိုင်ဘယင်ကိုယ်တိုင်စစ်တက်ပေါ့ကျင်တယ်ပေါ့ဘယင်ကိုယ်တိုင်သွားနေနေပေါ့စေတုကံလေးကြတော့အဲ့ဒီအမတ်နဲ့မိဖုရားကအကြံပေးတယ်ရှင်မင်းကြီးတိုက်ပွဲနိုင်ရင်အကြံပေးပြစီပေးတာမလုပ်လို့မလဲလောလောလေးပါတဲ့ရှင်မင်းကြီးအရင်ရင်းနဲ့စေတားတွေအားလုံးအဲ့ဒီဘယင်ဥယျာဉ်ထဲကရသေးကောင်မဇလူတွေဝိုင်းထွေးကြပါစစ်ပွဲအောင်ပါလေးပါဟိုကြည်ရပေးတော့ဂျီယုံနယ်ပြားဟိုလည်းပါဝိုင်းသူလူကြတာပြည်တယ်မယ်သူနောက်လက်တားတွေကအများကြီးဟိုဗျအဲ့မှာတဲ့တကယ်ကိုရသေးကြဇလူဘက်ကမှပက်လက်ညောတော့တာဟုတ်လားဝိုင်းထွေးလိုက်ကြတာသူတို့သွားကြရောယတိမှာတော့ကြံကဲသလူဘုရားမှာအဲ့ဒါတိုက်ဆန်တော်ပြည်တယ်ဆေဘွက်အောင်လာပြန်သုံးချိန်ရှိအနှစ်ချိန်နဲ့ပြန်ဖြည်းပေးတယ်မှာသူတို့ဘုမားသိချင်ဘူးလေသူတို့ကတော့ထင်သွားယတိကောင်သလူဖြည်းလို့ယတိကောင်သလူထွက်တာဒီကုသူလားအကုသူလားအကုသူပါဗျာအကုသူကကောင်းကျိုးပေးမှလားဆိုးကျိုးပေးမှလားဆိုးကျိုးပေးပါဗျာအခုဆိုးကျိုးပေးပါလားမပေးသေးဘူးစောင့်နေတယ်စောင့်နေတယ်ဘာလို့နေလဲစောင့်နေတယ်သူတို့ကောင်းကျိုးရတော့တာကကုသူခံကြဟောတာမှာပစ္စကကုသိုလ်ကအတိတ်ကကုသိုလ်ကအကျိုးပြုလို့ကောင်းကျိုးတွေရတာစောကားတဲ့အကုသိုလ်ကမကောင်းကျိုးပေးရမှကြည့်အချိန်ကြပြီအဲ့ဒီမှာဒီစစ်သူကြီးအဲ့ဒီကြောင်းနဲ့ပြီးတော့ခါရတေးရိုးသွားရေမိုးချိုးပြီးတော့ခါတော့တောင်းမှန်တယ်ပေါ့အားလုံးကိုစားရှင်ရတေးကြီးမသိတဲ့ပုဂ္ဂိုလ်များမိုက်တဲ့ပုဂ္ဂိုလ်များခွန့်လို့ပါရတေးကပြောချင်တယ်ငါခွန့်လို့ပါတယ်ဒါမဲ့လို့တကားတော့တဲ့ငါလို့လို့သူတော်ကောင်းကြည့်ယူတာဟာလူတွေတွေမကောက်ဘူးတဲ့နတ်တွေပါရှင်ယူတာငါခွင့်လို့တော့လည်းပဲငါ့ကိုပို့ခွေတဲ့နတ်တွေကခွင့်မလို့တော့မင်းတို့တပြည်လုံးကိုမိုးကိုမျိုးယူပါပြီတော့အတိတ်တက်ကြတော့မယ်ဆုံးမြတ်ပြီးပါပြီနတ်တွေကသူတို့ဆုံးမြတ်တော့ငါအပင်ရှင်တို့ကနေကြားတယ်အဲ့တော့စစ်သူကြီးကြောက်သွားတာအရှင်မင်းအရှင်ရေလေးဘယ်လိုလုပ်မလဲကဲပါဦးတခုတော့ရှိတယ်ငါ့ကိုစော်ကားတဲ့ပုဂ္ဂိုလ်အားလုံးငါလာကြတော့ရင်တော့နတ်တွေကမင်းတို့ကိုမတတ်ဖက်နဲ့ခွင့်လို့နေတယ်အာရေတိတ်အဲ့ဒါစုပြီးလဲဘေးရှင်ကြီးအရှင်မင်းကြီးရှင်မင်းတို့မှားပြီဗျာယတိဆိုတာမှားပြီဒါရှင်မင်းကြီးယတိသွားပြီးတော့ကတော့တောင်းမှကြပါဗျာနမုဆိုတတ်ပြင်ပြက်လိမ့်မယ်မကတော့ဟုတ်ဟောပါဘာလို့ကတော့အောင်ပါမှန်နေဟဲ့ကောင်သူတို့ကြီးမှန်နေယတိကြီးကဟောတာပြည်တဲ့တာမှလည်းပဲဇလူလူရဲ့ယာလူပြန်ရတယ်အမတ်တရားလည်းဇလူလူရဲ့ယာလူပြန်ရတယ်ငါလူလည်းဇလူလူရဲ့ငါလည်းစေဘွားအောင်တယ်ဒါမှန်နေတာပဲအကောင်းဆုံးယတိရမကတော့ဟုတ်ပါအငင်းနေအဲ့မှာနေသူတို့ကြီးကမကတော့ရင်လည်းပဲအရှင်မင်းတို့ကလည်းအရှင်မင်းတို့ပဲဒီလိုပြောတော့အရှင်မင်းရာလူမကြီးလို့သူကရာလူပြန်အပ်ပြီးတော့တော့ခွန်တဲ့အတွင်းဒူရီကုံတက်မှာမနဲ့တည်းလာထွက်ပြေးသွားတယ်စစ်သူကြီးကဒါရေတိကိုလည်းပဲသူတပည့်ရတပိုးနဲ့ပဲလာခေါ်သွားတယ်ညမွန်တာတော်တယ်ပြန်ပြီးတော့အဲ့ဒီမှာဒီနတ်တွေကဒီကုံမဝရီကြီးတကူလို့တတ်တော်မယ်ဆိုတော့ဘာလုပ်လဲဆိုတော့ကြည့်လိုက်တော့အဲ့ဒီမှာဆောစောပြောတယ်ယာမသူကလေးသွားတွေ့သူကဘာနေပြီးရနေပြီးတော့ကုံရောင်းကုံရဲ့ရောင်းကြည့်စမ်းလူတန်းနဲ့ဂရေနဲ့ခြေရှိတဲ့နိုင်ငံတကူတွေကမိဘလှုပ်ကြွေးတဲ့သားလေးမောင်ပြတော့နဲ့တွေမမြင်ဘူးလားမြင်ပါတယ်အဲ့ဒါမိဘလှုပ်ကြွေးတဲ့ခြေဆိုတည်တယ်ဟာဒီကောင်လေးတော့အသေးမကန်းနဲ့ဒီကောင်လေးကလူကောင်လေးမိဘလှုပ်ကြွေးတဲ့သားလေးမလည်းကဲသူတို့ကတော့နဲ့တကိုးနဲ့ခေါ်ရလို့ဆိုပြီးတော့နဲ့တကိုးနဲ့ပဲအဲ့ဒါကောမဝတီပြားနေခေါ်ပြီးတော့ဘာနေတူပြီးလို့ပြလိုက်တယ်ပြီးမှအဲ့ဒီဒီလိုပထမဆုံးသူကရိုးရိုးမိုးရွာချတယ်မိုးကိုမိုးရွာလိုက်တယ်ဒီမိုးရွာချပြီးတော့ဒုတိယလုံးကပန်းမိုးရွာချတယ်အဲ့တော့အဟောလုံးကတချို့တွေထွက်ကောက်ကြတယ်အမှလူတွေအပြင်းမထွက်လောက်နဲ့တည်းကပြူစွဲနေတာပြီးတော့ပဲစီမိုးတဲ့ပတ်ဆံပေါ့ဗျာပတ်ဆံအသေးသားပေါ့သုံးလုံးယောက်ကလေးလုံးယောက်ကတော့ချက်စီမိုးတဲ့ဒါတော့တန်ဖိုးရှိတဲ့ပတ်ဆံအဲ့ဒါတော့လူတွေထွက်ကောက်ကြပြီနော်ဆင်းရဲသားတွေဒါမှမဟုတ်ချမ်းသာတဲ့ပုဂ္ဂိုလ်တွေမိရင်မိသားတွေမကောက်သေးဘူးဒါကြောင့်ငါ့ဘုမဲ့တော့လက်ဝတ်တန်ဆောင်မှုရွှေတွေရွာချပြီကျွေးလဲကောက်တယ်ယူစဲယူကျွေးလဲဆိုတာအဲ့ကြတော့ဘယင်းတွေမှာထွက်ကောက်ကြတော့တာသူတို့ဆယ်ချက်မှာလည်းပဲယတိကြီးကိုစော်ကားတာမှန်တယ်ယတိကြီးကိုစော်ကားလို့ငါတို့လူတွေဒီအခုကြည်စမ်းယတနာမိုးတွေကောင်းမရရွာချတာဆိုပြီးတော့အားလုံးရဲ့စိတ်ဟာယတိကြီးကိုစော်ကားတဲ့အဘုသူချင်းတူသွားကြတယ်အဲ့မှာတဲ့လက်ဝတ်လက်စားတွေကိုတကုံးကုံးနဲ့ကောက်နေကြတယ်ကောင်းကောက်တွေပြည်သူပြည်သားတွေကြောပြင်ပေါ်ကိုနတ်တွေကဓာမိုးတွေလှံမိုးတွေပေါက်စင်မိုးတွေအပြည့်ရွာချပလိုက်အဲ့မှာတင်ပြက်တက်ပြီးတော့ဒေကြတယ်တယောက်မှမကြံတရားဆိုပြီးတော့ပြီးတဲ့ခါမှာမိကြီးမိုးရွာချတပီလုံးမိတွေလောင်ပြီးတဲ့ခါမှာ
จ้าเพื่อนมูอยู่อาจารย์เจ้าเดินพริบเลยแต่เดี๋ยวเรื่องผมเชื่อเลยได้ดีกับว่ามาไอ้นานาคงไม่ใช่แล้วพี่ดองมาเล็กกูมีว่าเต้มูอยู่อาจารย์พี่ดองเต้เนี่ยพูดเลยเดี๋ยวผู้เชี่ยวชาญไอ้นางมีว่าไม่เชื่อเบาเด็ดขาดเจ้าตัวแก่ใหญ่ไอ้ดอกทีน่าเรื่องมาพี่ดามีไอ้ดูเดี๋ยวพี่ดองกูนั่นเด็กอากงได้ด่าดองมาฮ้อมีบ้านเราอยู่เดี๋ยวตาลิมาลิมาเชียนเดือดละอาจารย์จะใช้ยังไงมีบ้านเราช่วยดูละเด็กอาจารย์มีบ้านเราอยู่บ่ยิ้มชิวละอาจารย์มีบ้านเราช่วยตาลิมาเย็นเดี๋ยวอาจารย์ผมเที่ยวไปก็ได้ยังที่มันชอบดีไหมเนาะไอ้ตัวนั้นตั้งมาจากพ่อเนี่ยพิสุพันเจ้ามาตาวจีมิวมาเต็มยมาดูเอ็มอาจารย์มาฉันนาเด็กปฐีเนี่ยที่เรียกว่าชีจันตัวมาตาลิมาลีเดียวชีตาลิเดียวพยานเดียนาบิโรยังวุ่นเช่นไรโอ้ยังบัวยังก็เลยจ้าอารมณ์จะกลายมาเลยจูซาจ้ะเนี่ยตอนพยานกูเรียกกูเรียนเรามาเลี้ยงเงี้ยก็บาดเดย์บาดิมพี่เด็กก็ลาด้วยมายังบัวอู้กูบัวไปยาเลยยังบัวไปเล่าไปยาไอ้เราตามมาอย่างจะได้ยังบัวยาบุญเลยว่ามั้งล่ะถ้าจำเดี๋ยวบัวได้รู้ไอ้ยาอยู่ยาบัดได้ตัวมาแล้วล่ะไอ้เราพูดยังไงเราตีดูฮะงานยังบัวในส่วนที่ยาดีบัวยาอยู่ในกระเลี้ยบัดเบียดมั้ยอยู่อยู่ลูกวันในอัตุลุชินยังน่าบัวว่าล่ะเซนเนี่ยเจ้ามายังไม่ส่วนยังวันเนี่ยอัตุยังเซย์ก็ยังในมาเลยถ้าจำไอ้ที่เป็นงาบัวอะไรฮะตาเดซ่าลูกคนเนี่ยอะไรฮะตาเดซ่ามีมาลูกอะไรฮะตาพูดยังตัวคนเนี่ยอะไรฮะตาพูดพี่พูดอ่ะจะคงไม่แม่นยาสิเดี๋ยวผมไอ้เรายังเรียกอะไรทุนังอ่ะมีบ้านขึ้นอยู่มายังอยู่แล้วมีบ้านเราควรทำให้อันมีบ้านได้บ้างไม่ได้พิจารณายังอยู่กันมีบ้านมีบ้านเราควรมีแต่ไม่มีวันเนี่ยไม่รู้มาแม่ตาลี่เดียวกันสิไม่รู้ยังอมวยกันหาตาลี่เอาสินะไม่รู้ไม่ใช่เอากระตาเอาหมดกันเอางาแต่ไม่มีวันเนี่ยวันตายจ้ะไม่รู้มาตามยาวตัวตากันเลยไม่ได้ไปจะน้องก็รอยังไม่พี่ว่าอย่างอันที่เว้ยคำมันสูบีโดมีจีเดียบเจ็ดเลยทำท่าเราสาเลมสาเราแต่ยังในยังตัวเราสีโดตัวตาเลสีเดียบเขาเราเดียวเราเตรียมเตรียมไหมสาเลมสาเราไอ้เนี่ยตัวตาอย่างตั้งไอ้เจนเองอ่ะไอ้แต่เรื่องที่เราอยู่เจียมเบียดวิโรดอยู่เส้นหน้าวะยังพี่ว่ามีอย่างวิโรดอยู่ตาเตรียมไหมเตรียมไปแล้วมันตัวยาเรายังพี่ว่าอย่างเนาะยังวันด้วยในที่ว่าดีแต่เส้นทางมาสุดวิบากทำให้เขาได้ตีตัวเองหาเรื่องด้วยอะไรยังว่าจะนอนด้วยแห่งที่ได้สุบิโรตักหาได้ยังอยู่กับเบลล์ถ้าเป็นการใช้แต่ที่ได้ใช้จิตยังอยู่กับเนื้อตัวพิจารณามางานที่ดีสบายมาเตียงอยู่ก็กำลังทำงานเตียงอยู่ว่าได้งาวะปีมาตักหาได้ดาวดวงนี้จุดนับว่ามีอาสวะไม่ว่ามีอาสวะวิเดตโตจิตธรรมที่ยังต้องอาชกวิบากเนี่ยเสพติดจัดอะไรได้เนาะอารมณ์นั่นตัวเส้นนี้เราสักวันนึงเราจะมาละก่อนเนาะคุณว่าเส้นนี้ดีมากงานเด็กสักวันนึงจะมาวิวาเนี่ยมันด้วยอะไรไอ้เราคุยเลยไปเดี๋ยวชูอีโดนว่าคุยเดียกามาเดี๋ยวชูอะไรอัดดอทออกมาสูบีโดเสียหน้ามามันเดี๋ยวเนี่ยบ้ามามันเดี๋ยวเนี่ยดอทออกมาด่ามาเดี๋ยวมาบ้าเด็กเราเยี่ยมว่าไปดูสิงานนี้เราเสียหน้ามาลูกอะไรวิญญาณสาวไปเลยเตียร์เด็กเตียร์เด็กวิมาดอทออกมาเนาะทารีมาบ้าไอ้เราสักคนนึงเราจะรู้เนี่ยว่าอะไรดาวดีกว่าตุลุกว่ายังเด็กบ้ากันโดดตัวเราตุนเด็กโดดเรามาด้วยหรอไอ้ยังเลยอะเดี๋ยวทุกอย่างมันไม่ยากเสียดิสักคนนึงน่ะจะว่าบาลีมันมีได้หรือเปล่าถ้าไม่ได้ยังผมไม่ได้เชื่อไม่ได้ไปยังเราดีวิโดดาวดีกว่าลาบาร์เลยถ้าเราส่วนเดียวฮอลีมีฮอลีมีสิเดแต่ที่นี่เนี่ยที่นี่ก็รู้อยู่ดาวดีมันมาสิจะบาดีเลยเปล่าจะวันจะมาจะไปยังไม่รู้ไอ้เดี๋ยวยังเลยอะพี่เดี๋ยวเชื่อไม่ได้ไอ้ตัวนี้เนี่ยที่เราอยู่ก็ว่าเปลี่ยนไปจะวิ่งตัวตาลียังอยู่เลยจริงๆสาบิลตัวมาพอจะสิ้นเนี่ยเปลี่ยนสีไปแล้วเราจะเห็นเนี่ยว่ายังสาบิลสานั่นเราเสียไม่ชิดเลยคุณส่วนคนเล่นส่วนไปแล้วต้องสานี่อะไรพยายามสุดเลยวิ่งอะไรไม่ได้จ้าเฉยพยายามไม่ต้องอะไรพอสุดเลยเช่นแม่บาลุงว่าอะไรตัวพี่เราพยายามไม่ไปเราตัวเช่นแม่มาเลยเช่นแม่คุณเราอยู่ไหนไปไม่บ้านนะบ้านเปลี่ยนเช่นแม่ดีมาเดียวเท่านั้นเช่นแม่มันไม่ได้ยาวก็เช่นแม่เปลี่ยนดูด้วยมีว่าเล่าอยู่สุดอ่ะที่เราดูว่าสมัยบาลีพยาสุดขาดอะไรแต่เป็นถึงงานอยู่เรียบร้อยแล้วตาวันนี้ผมยังไงการยุ่งยามาดูข้ามาบ่ตาวันนี้ยาวดอกแล้วนักว่าแต่แล้วงามีว่าหน้าบ้านเสียแล้วตาวันนี้อยู่เรียนตัวเรียนแล้วแต่แล้วงาพยาเสียสิ่งของเจ้าของตัวเรียนแล้วตุ้งซึ่งซ่าเลยงาพยาคนยังตัวผู้ยังเก่ามาละมีว่าเรียนยังใช้เก่าแล้วไม่ได้สอบบ่แล้วตุ้งซึ่งซ่าด้วยเดียบ่เออ
nga lưu cái đồ mà lưu cái bình với bạn là bạn này nhớ đến gì à từ đâu cả rồi đấy mới đang ngoài siêu thuê để cứu đồ cha nhìn tìm siêu ta chồng phía này biểu mà về đâu đi đâu ngà đi từ một đám mà phía của anh em cứu mấy số phía chồng anh em qua anh em mà phía cả lấy về đây thì này mà đi qua thằng tàu của phía mấy bạn lưu chú đấy tàu của khó đấy bộ tàu của đang xem mấy bạn mấy bạn lưu chú đấy cũng khó rồi à mấy bạn lưu chú đấy phía đầu mà hoặc là phía đầu mấy bạn lưu chú đấy về nãy đâu rồi cô biết được lúc chú đi nè số bây giờ anh đi nhà đi gặp quán là ai á hà đem mấy bạn này bao bố nhà quán này sau ngày bây giờ chú mấy số bây giờ giờ đâu còn thoát nạn cái ấy có là số đó bây giờ rồi nhà quán tôi dùng chú bảo ông này cô ta thì mấy bây giờ nhảy nhà thì này sẽ khá chú động tiền bị hại nó tiền mà bây giờ họ là mà bây giờ chú đang bỏ đi à đặt tiền mấy bây giờ nhà rồi đâu phải giàu cô dân đâu cô trong làm mà đâu phải giàu thì là cô em quá khổ sao thế này mà đi đâu là cô em đã ba sống với đồ ấy giao đồ thì sống lâu mà được mà vậy thì nó bị giọng cháu này đồ cô thấy đâu cả ấy mà cháu này ta là còn đi giọng tuyệt ta là tụt vô hết còn liền qua ta là cô em này giọng thì đồng nhiên vô bây giờ mà sao đồ còn đi là bảo được mà được vô vui như này này nó bắt đầu nhìn gì rồi là vô rồi cô thấy đâu cả mong đi bà đi bà được kê thế còn mong chú ông này hòa vô mà sao đồ mong chú nhìn nó vô mẹ để mong nhìn xa đi ra mà vô đi chú để mong đi vào đi xa gì đi vào đi tàu yên mà cho đâu có nhìn gì mà tôi mình đang ngồi vô đây tôi cho là buồn anh mỹ em mỹ hỏi đi mà cô yên là còn giao thì để tôi ai giàu là chứ đâu anh mỹ được bảo buồn nó gì ra nó bắt đầu bây giờ là tên ta giàu là nó này cũng sẽ cho bà giàu để nó này cho đấy còn liền mỹ về này tôi nói này mỹ của cô yên này cô yên mỹ giờ xin được rồi giờ trên này họ chỉ nói đi tôi cũng bây giờ vào đây cho nên tên anh này tôi đấy mà hoặc là bây giờ ngoài anh cho được tôi bao vô đại cho mình mỹ liền mà bỏ nó hả bán mình mỹ quá rồi đó cô yên rồi đại giàu gia làm mỹ mà là đi lấy vào đó quá ngay giàu không là thế mà bị giàu gia vô hả bán luôn biết làm rồi đó cô yên bán luôn lấy cả mỏ cày nó này lấy mà cái nào bán được mà lấy cả mỏ cả mấy mỹ liền mà cày nó không làm gì cả ô thế mà bây giờ là tên mình nào bỏ nó nào thì chúng ta biết rằng vậy tên là thì cố trong số đó vậy nhở từ số mà là tên là gì à ở đây lưu anh nhà mà được khu vị xe đôi để bỏ tên nó mua cho là già đấy xe đôi để nhà gì bỏ nó cố vào xe mà là ai vừa đó lấy cho là giờ ai vừa đi cái ly đi gali why bị là già cái ly đi bây giờ xe đôi thì nên bỏ hai cái ly đi ngã được cái đó luôn này mà mới đây giờ cái đó khan về hồ luôn bây giờ ai mà phong đi lấy na lấy giao dùng cái ly để phong đi lấy bắp bị gì để bị rồi ta chạy thu rồi đấy, tôi ta chạy cả mà phô nhi cái đồ gì ông đi mua sao giờ đâu là, cái phô nhi này đâu có giàu của nó bộ, ở đây chuyện gì mà anh này cả, ở đây cái liên bây giờ vẫn là số mà, gì từ số mà bù số liền mày, thấy con này thấy con này phô nhi qua mà ra này, phô nhi mà nếu nó phê điểm mà lùi là rồi thôi, ấy mà phô nhi để nó giàu của nó là, mà số mà là đồ thì không là, thấy chưa, số mà là bù lên lùi vào được biết là mẹ nó gì chỉ đấy, cô biết là tôi đâu đi bây giờ, ấy giờ anh đi cho tôi đi cho tôi đó. Trong ngày mỹ ba anh này lên này bọn nó trong mỹ ba anh này trong mỹ ba anh xin ba mươi triệu tụi nhau giao quà đi ô mấy nó tìm triệu và xe cho nào sau miếu sòng giao bây giờ nó đâu đâu mà này đây miếu sòng mà thế của liên tục toàn đuổi chiều thế thì được bảo nhận cho phải giao bạc nghe mà bà cao mà bà liên bộ ai mà cô ấy này quay thay được ngồi ngồi đi quay lên nó lông bê chả bây giờ trong cái bị sóng gì này ở đây cái này con người ta cho chia sẻ đi vào hú có con một đoạn này mà làm này dạ ra nhà này cái đi ấy để cần là ngày nay giờ để bảo bia chỉ để xây mà cao cái bản đồ bài chỉ được đủ quan thế rồi khi mà bia đi ngã bên nhà mình lâu đâu phải bao giờ đâu hú bỏ ấy khi mà đi nhà giờ đâu tôi về về cô ấy cả sáng nhìn này nhìn nó tôi về hoài cho đàng hoài không một đoạn nhà đâu bằng ngã đâu cái gì xong giờ đi đây ngã đâu cũng đóng ra để lùi mà đi lùi này mà toa cơ đơn toa lòng rồi đó thay mà này được không ai vậy vòi gì cả bộ trong mồi thau cá thau cá này toa xài này cơ đơn lòng à ta lấy mà biết đâu như gì là mồ gồm gì sắc con này quên là rồi mà biết đâu anh na giàu đâu mà à đã đã thấy cơ đồ gì bộ gì đâu mà đó à đã cú đó trong xài này được không ai bộ tôi cố hòa đi vào biết được cơ đơn lòng xài mà tôi được của ta đi ăn mà chỉ để cố cùng cố bảo của ta chỉ vào này tôi thì mới chịu vào được tiền nhiều tuổi tôi đi vào sau đấy bảo vệ mấy em mấy nhà bố bà thì đi ra ít đi về đủ đa đâu khi đa mà na đa ni đi na đồng nghĩa để sẽ tham
ปิโตเอปุเรมยะมยาโภกาติติกายติเวทุตาโยคีตากัปปนาจานิเตนะตุงเวเตสะทังปันติเปนะวะสัมมะยะลันฤณะลันญญะโอชิมยะปะยังมยันตุจิตุจิมังมุนิมังดิมังวะตะวิโรโยคีตะเนยุตารุติปุเวยะคุโลโดกะเนมะจงยะเวนชิเกโลงะมหาโภกา ลูซีเซเนยทาเนสุยมะชะมุยมะชะโบมยาโจยะลีโกจองติติกาอิติตะเถจิติติกะโรจิโรอุยเวตุตาโอเอนิกะจีญะโจยิยีอาวรณะริงโกเมติตองโมเมกะจะบาโกอิดานีดานีอะเถนะชะอะชินเปอะเมนะหะโมชะอุทาเตยามะจิวะโตยุโกคานะ กัปปนาตมิตานังสีวะเยรณาอาทายะเป็นเป็นยะระโมทุกขิยาเปญเปญงันงันเนมัตตกะเลรมะละสิญญะตุวะยอกติยะบะวินเปยาตีนาตุยอกโตมีตากิเนสะตากิโนเอสะอเมกะนาชินพะยาโรติอะเดสะทาตะบิโรโรเอโกจโยกะเลยวามิไกวิสะระมุจะบาลีโก ว่าอดิสถาเจรณาตระมโหยันโตเลเล่เสดุงฉีกาจ่อยฤกระโดสวนล้องยะบาโตติพะยาอาตุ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 อ
ရန်ဝတ်ပြီးတဲ့နောက်ဒီလိုတို့ကို16တိတိဖွဲ့ပြီးတဲ့နောက်ဒီလိုမှာစေဘောင်းစားလေးပြည့်စည်ပြီးတော့အခုဆိုရင်အားစရာနာသမီးလည်းရှိစေဘောင်းစားလည်းမရှိတဲ့အတွက်ကြောင့်ခွက်လည်းဆွဲပြီးတော့တောင်းစားနေရပါတယ်ခင်ဗျာ။ဒါကြောင့်ဒီလိုမှာတော့မှလှူခြင်းနဲ့တရားရှိတော့လည်းပဲလှူစရာသူ့ဘဝတို့မရှိတဲ့အတွက်ကြောင့်ကတော်ဆုံးပါခင်ဗျာ။တခြားအိမ်ကိုပဲဆက်လက်ပြီးတော့ကြောက်ပါခင်ဗျာလို့ရှောက်ထားတော့ရန်လေးကမျက်ရည်မစဲနိုင်ရှာတော့ဘူးဖြစ်မှာဖြစ်ရလေပေါ့ဒီချိန်မှာပြည့်တဲ့ဖြစ်ဖို့ပါလိမ့်မယ်နော်ငူချင်းတဲ့ကမုံကအလုံးကြီးဆို့လာသူလည်းပဲမျက်ရည်ကျပြီးတော့ခါတဲ့ဖြစ်ပြီးတော့ငိုချင်းပေါက်တယ်ပေါ့အဲ့တော့ဒကမကြီးလည်းမခေါ်နိုင်ရှာဘူးအတန်းကထွက်မလာသူ့မေတော်ကြီးစိုက်ကြည့်ပြီးကြပေါ့မေတော်ကြီးလည်းမသိကြဘူးပေါင်သူ့ဟိုရဟန်းမျက်ရည်ကျမလည်းမသိဘူးဟင်းဘာလို့မကြွလဲပြန်ကြည့်နေတယ်ပေါ့အဲ့ချိန်မှာဘိုးကြီးလှမ်းပြောတယ်ဟာဘွားကြီးမင်းကတော့လောက်မှဆိုဘာလုပ်နေတော့ချိန်ကြားနေရှင်မလောက်နေကိုတော့မပြောင်းဘူးဆိုမှဟာအဲ့ဒါဆိုရင်ငါတို့ကို18နှစ်တန်းဖြစ်ထားကြတဲ့ငါတို့သားလေးမဖြစ်မှကြည်ပါအောင်ဟာဆိုတော့အနာလာပြီးတော့မျက်လုံးလေးနေလေးပါလေးကကြည်မှတာမန်သိမှပြည့်တဲ့လူတခါတဲ့အဲ့ဒါအဲ့ဒီသူသားရဲ့မိဘနှစ်ပါးပေါ့နော်သားရဲ့ခြေတော်နှစ်ချောင်းတော့တစ်ချောင်းစီကလည်းဖတ်တယ်ပြီးတော့မြည်တဲ့လက်ငိုရရှာတယ်အမဲနဲ့လူကိုပြစ်ထားတဲ့သားရဲ့ဆိုပြီးတော့ပေါ့အရာမိဘနှစ်ပါးမြေကြီးကတည်းချေဝေါ်ကအဲရန်ကိုတဲ့မြေကြီးကမိဘများကြောဝေါ်ကြပေါ့အဲဒါငိုးဘူးတော့ခိုင်းသူကအတန်ကြံမှညာလေးကနှစ်သိမ့်နေတခိုင်းနဲ့ကောင်မဘူနဲ့တခိုင်းနဲ့ကောင်မကြီးကိုအခုဆုံးခံပြေးဖို့တာရန်ကိုတဲ့လက်တွေပါပြီဆိုတော့အဲဒီမှာမိဘနဲ့အဲ့နေရာစပြီးတော့စုံနေခံပြီးတော့ကြွေးတယ်အမင်းနဲ့ဘေဝမှာသူဆယ်တားကြောင့်ဆုံးဝါလို့အဲ့ဒီကိုယ်တော်လေးအမြဲတမ်းပိတ်ပြီးနေတယ်တဲ့ငါပြေလူတဲ့အဝိဇ္ဇာတွေကိုအမေတွေကိုချုပ်ပြီးတော့ပြန်အမေနဲ့ဘေးဝိတ္တကကြတဲ့ဟာကသူဝိတ္တတဲ့အဲ့တော့သူတဲ့ငါညာဆုတ်ပြတ်လို့အဲ့မှာနေရဟန်းတွေကမင်းတော်မေးတယ်ငါရှင်တာဝိမသာသနာလောက်စီကတာရင်ညာဘယ်နှဖြစ်တာတော့တဲ့ငါညာစာရည်လားဟုတ်တယ်တပည့်တော်အမေနဲ့အဘေတပည့်တော်ကအရင်ဝိဇ္ဇာတွေလုံးဝိတ်ပေးတယ်အမေနဲ့ဘေးဝိတ္တကကြတဲ့ဟာကတဲ့ငါချုပ်ဝိတ္တတာကြောင့်တဲ့ငါနဲ့ဆုတ်တာပါအရင်ပိန်ညောင်းနေတာရောဒါတော့ဗျာတပည့်တော်ကဆုံးခံရရင်အမင်းနဲ့ပြင်ကျွေးတယ်အမင်းနဲ့ပြဝပူမတပည့်တော်စားတယ်အဲ့ဒါပြီးတော့ဆုံးမဝလို့ပိန်တာပါဆိုတာငါရှင်မှားတယ်ငါရှင်ကဒါကမှလူတဲ့တရားတွေရောက်ဝင်ဖြစ်စည်းပြတာပဲလာခဲ့ဗျာတိုင်တယ်လို့ဗျာတန်ခေါ်သွားကြအလုံးလုံးရှောက်တော့ဗျာကမေးတယ်ရှင်သားတို့ရှင်သားဒီရန်နေကြရတယ်ဟုတ်တယ်လားဟုတ်ပါတယ်ဗျာတပည့်တော်အပင်ပြီးတော့ကျွေးခဲ့ပြီပါလေဗျာကလေကိုရန်နေရဘုရားကတော့သူသူမှာပဲပြောမှာဘုရားကတာတို့တာတို့ဘေကူရီတေကတုံတာတို့ကတတဝံဓမ္မမဂ္ဂဒမတိတောအဟံပိ
Bhopan sariyan sarandu madhapiro kote dedi aha. Peguyan daru daru kaung lezwa kaung lezwa. Iri lo deka dong dong yin daru karan dadawa daru kaunin mobiwe. Dong dini mama kada meri ngabhya syakwato lana tito tito bedi. Ahambi ngabhya di lewe. Bhopan sariyan sarandu. Shibhuamya sajilin ekaru nga. Madhapiro mikin bakhindu kukho dedi nyoju kebi. Cheta. ติดของในเชิดได้วิบากจิตติดของเนี่ยติดเชิดได้งาเบี้ยเชื่อเรื่องหัวเจ้าได้งาเบี้ยเชื่อเรื่องจริงหัวเจ้าหน้าเบี้ยงาเบี้ยที่เรียกว่าลงเงินดูเส้นขาวว่าขาดออกมาติดเชิดได้แก่ตัววิบากนับว่าลูกกันจุ่มเงินวิสุกิโดที่ได้อารมณ์จับบุเรตัวหน้าตามมาจากกูขอเลยมาจากกูขอเลยเฮียเดียสุเย็นตัวระบันดีด้วยน้าววิบากจิตุที่ทำให้สอบเจอเยี่ยมยากู ยังเนี่ยตู้ไปเส้นนี้มีว่าบุญจะต้องไปจากจุ้ยจากพี่มีชีลูกขาดเด็กพ่อยู่กับพ่อมาเด้แต่ยังเนี่ยเรื่องอะไรขาดเด็กดูดีว่ามีชีวิตอะไรพี่ดูดีเนี่ยเราบอกจริงพี่บ้านนะว่าบุญเลยไหมพี่ดูมาพี่มูนันเดียวเลยแต่ก็มีว่าบุญลูกกันพี่เบื่อเด็กตาดีมาเนี่ยเราบอกจะบอกไอ้คนนู้นยังมีคนจูงกันนี่มาคนนู้นที่ลูกบ่คงมาสู้ท้าวันเนี่ยเบิดามีอะไรตรงนี้ว่าสุดามันเลยทำมีบ้านเราไม่มีเลย ตาดีบ่มาแต่เนี่ยเลยไปเลยชิคกี้พายมาเส้นกูเลยอ๋อที่คุยเรื่องใหม่ที่ของจอมเกี่ยวกับเชิงปฏิเดชแต่วันนี้มาเรียนมาคุยพี่ก็ที่เจ้าเนี่ยนี่นะมาทำไมสิคุยเรื่องเนี่ยมีอะไรสิคุณต้องจองคุยอย่างพี่ทำมองเนี่ยคุณมองมวยคุณว่าเดี๋ยวคุณอาชีพเล็กสันนิษฐานเจ็บไปอ๋อชีดีไหมช่วยเด็กบ่เอ็มมาคุยเนี่ยใหม่เดี๋ยวเดี๋ยวคุยมันทุจริตตัวมีมาเดี๋ยวได้ท่าจี แล้วเราจะเรียนตู้จุดเด็กเป็นที่ไปเรียนตู้มวยอะไรตู้มีการทำแจงเข้าหัวเชิดเลยถ้าตัวมวยแล้วเราเสียมวยด้วยนี่เป็นคุณแล้วเรามวยด้วยนี่มวยคุณเลยได้ที่สักครั้งในโลกนี้พิเศษโชคดีเนี่ยมาดูมวยได้มวยได้หรอมวยได้ยี่ว่าหรอคุณคุยแต่ในใจเราเต็มที่ทุกอย่างมวยได้เดียวมวยอะไรเต็มที่เราอยู่อะไรมาเนี่ยบัวหาคุณได้ตีดอกมาไปคุณเสียมาเก่าหน่อยมาเนี่ยเจ้าเนี่ยยี่บีดอกที่ วันนี้ผมอยากเล่าที่วันนี้ช่วยบอกวันนี้วิโรกันเลยเล่าที่เนี่ยผมไปเลยผมจะวันเล่าเนี่ยก็เอาไปสู้เรียมาดูแต่โมเลนดูคนนักการเมืองเนี่ยโมเลนเลี้ยงดักกองอ่ะเอ๊ะแบบวิโรดีแต่พูดมาเยอะเลยคุยได้ยี่มาส่วนดูวิโรบอกว่าเนี่ยใครฟังได้ชาวบ้านเฮียมาเลยแต่ในวันนี้อะไรก็ที่เจ้าหนี้เด็กเขาจะบอกคุณต้องทำสิ่งไอ้จังเป็นคนช่วยไปเลยแต่เนี่ยชอบเนี่ยที่คุยน้ำมัน อะไรเดี๋ยวเดี๋ยวคนเดียวว่าเจ้าเนี่ยจะได้ก็ต้องชี้ไปไม่ดีเลยยี่ลาไปเราอุ้งเส้นทางการลงทุนเลยอีนี่ออเดอร์พี่เราตัวนี้เนี่ยจะเป็นยี่เดียบยี่มาอุ้งเส้นโคเนียดูมาดูการดูเนี่ยอุ้งเส้นงานมันดีกว่าตัวเรียกยี่เนี่ยนักการเงินดูเดี๋ยวยี่เนี่ยออเดอร์พี่เราอุ้งเส้นงานมันดีได้เราดูอุ้งเส้นแบบยังไงยี่ลาอะไรยี่เนี่ยอุ้งเส้นงานว่าสวยเลยทุกเมื่อเราว่าพอไอ้เนี่ยมันก็โคได้สวยยี่บีเราว่าไล่เลย คนที่ได้ดูยี่ตู้ยาวดูยี่ของคุณจะเข้ามาคุณนี่ชาติเดนเดียมาที่ต้องยี่อะป้องชีวิตเจ้ามีอะไอ้มีได้แน่มาไม่ได้กูเนี่ยไอ้ยาวดูคุณนี่เลยเดี๋ยวยี่เดียวอยู่อย่างยี่เนี่ยอะไรกูเสียทั้งหลายคนยาที่สุดแต่ชาลามีบ้างมีได้ที่ยามีได้ดูคุณยังไม่ได้ดูแต่ดูโตจริงของมาคุณยังอยู่ดูคุณยังไปดีก็ไม่ใช่หรอกนักการเมือง ถ้าในพิธีมูริโกงก็รอมูดาโกน่าตัวเองจะมีความโกงเอาไอ้เช่นเอาตัวนี้คนยังเด็กก็มันเลยจะอยู่เด็กก็ไม่ใช่ใจให้ได้ไม่ได้เลยมาที่เนี่ยบอกว่าซาจารีปาราโกเป็นตัวเราไม่ได้ท้าปูเราคุยดีกว่าซาเด็กมาชี้เนี่ยคุยอะไรที่เด็กคุยมาดูเด็กคุยอะไรอาปูมีบ่ดีง่ายกว่าลีกว่าที่ปีก็ต้องเสีย ที่ว่าอย่างนี้บ่ทุกคนดูแลจะก้องสุดาชีเดียวคุยพิมพ์มาเลยก้องเชียร์ถ้าเราได้ยินเราเสียงอ่ะยี่สิบวันมายี่สิบเจ็ดเดือนยี่สิบยี่สิบวันเจ็ดเดือนไอ้เราเอาเงินเนี่ยกูมีเงินอะไรบ่เงินสุดสองเงินสุดก็คุยคุยเรื่องคนเนี่ยแต่เราบุกมาดีเชียร์มาตัวเราได้ไปยังตัวเรามาเนี่ยเอ็มชิวเลยคุยเรื่องมือเรื่องบ่กูไปดูเสียตัวเสียพี่อะไรไม่ใช่พี่อะไรวันนี้ตัวเองคือตัว Nuri ini kat dia lama, dia dah ikhlas. Ayah makan dia.
အခုလည်းပဲကိုယ်မြင့်မာလေးရကတဲ့လမ်းမှာတဲ့ရတယ်ကိုယ်နဲ့မာရီရသူ့အမေကကားလမ်းပြန်ဆောင်ကားလာတဲ့အတန်ကြာရင်ကိုယ်နဲ့မာရီတကားတဲ့ကိုယ်လေးကိုသွားပြီးတော့ကားလမ်းပြီးခေါ်လာတယ်ဘုံတို့တိနဲ့ထိုးလူလိုဆိုတော့တမီးလာဟုံးမဲ့ကားလာပြီးလာဒီလိုပြောမှာပေါ့ဗျာသူတို့သိတယ်အဲ့ဒါကားလမ်းပြီးရောက်သွားပြီးမှတော့မှတကားမိတဲ့တကားပြန်ပြောပြီးဆောင်ပြီးတမီးလေးကားတိုက်မှာဆိုတယ်ကားချိန်ဆိုတယ်ဘုရင်ကကြည့်နေတယ်ဩတရိစ္ဆာန်မိဘဖြစ်တော်လည်းပဲကြည်တော့တာသမီးကိုချစ်တာဖြစ်နေတယ်ပေါ့အဲ့ဒီမှာကန်ဆိုးချင်တော့ပြည့်တဲ့လူကြီးမန်းလေးမြို့လေးရနေပြီးတော့အဲ့ဒီခိုင်ဒီကားတစင်းပဲခေါင်းတို့ကားတစင်းပဲသူကကောင်းစားဖြစ်လိမ့်မယ်သူကအချိန်အကုန်တင်မောင်းလာတယ်အရေးကြီးကိစ္စရှိလို့ပါတယ်တားတင်လာတော့ကားဆက်တန်ညက်တမ်းရောက်အဲ့မှာတင်မိနေရမသိလည်းဘူးအတမ်းကြလိုက်သူတည်တဲ့ခြင်းကကကလေးနိုင်ရောက်နေသူတားပြေးသွားချာသို့တော့နောက်ရပြီကားဥသွားတော့သူ့မှာတည်းမှာခွေးလေးခွေးမလေးတက်ချင်သွားတယ်ဒီတော့ပြားကောင်းကားအချင်းကြီးတော့အဲ့ပါတဲ့သူနဲ့သူစင်းနေသူပဲလည်းခွေးမလေးရထွက်တော့လို့သေးချာတယ်ပေါ့အဲ့ဒီကခွေးနဲ့မယူစစ်တော့တယ်သူ့မှာကလေးပါတော့အဲ့ဒီကောင်းပြားသေးတဲ့ကလေးကိုနမ်းကြည့်လိုက်အဲ့ကောင်းကငိုဥလိုက်ပေါ့ဗျာမနောမိုးနဲ့သူ့မိုးနဲ့တော့ပေါ့ပြတော့ဘဝဉေရှောက်ဟောင်းလိုက်တယ်ဆိုတယ်အဲ့ဒီချိန်မှာလူတယောက်ကဒီစပိန်စီတော်သူဂျိုင်းလေးလုံးနဲ့လက်ပြီးယူဝဲတယ်ပြန်ဖြစ်မထမ်းပါအဲ့ဒါသူကတော့ခါတဲ့လိုက်ကြိုက်တယ်သူ့တဲ့မြတ်ဟာငါသမီးကိုတတ်တယ်ရမ်းလို့ဒီလိုယူဆသွားတယ်အဲ့ဒီလူကစပိန်လေးဂျိုင်းလူပေးမှာပေးမှာခါတဲ့ဒေါသကြီးတယ်အဲ့ဒီချိန်မှာကံကောင်းသွားတာကသူတို့တောင်းနဲ့မန်နေကြီးတယ်ဒီလိုကြီးဂိုင်းတစ်စီးအဲ့ဂိုင်းရတဲ့ကောင်မောင်းလို့ဂိုင်းတွေရောပေးမှာရေးစိတ်ကဂိုင်းကြီးရောအာဒီကားပဲငါသမီးတက်တာကားနော်လိုက်ဘိုင်းဝေးကိုက်တော့သူမမီမပြိုက်တာပဲအလိုက်လိုက်တော့နှံ့ကျင်နေပျောက်သွားပဲဘာမှမသိဘူးဒီဘာမှမသိဘူးတိုက်တာအလေးကသူပြန်မလာတော့နောက်လေးလေးတော့ရှိမှအရာတဲ့တော့လေသူပါရမဆုံးဝေးခဲ့တဲ့ချုပ်မူကြီးထဲမှာသူပြန်ရောက်လာတယ်အာမင်းနဲ့မိုင်လို့တော့ဝမ်းသာရပေါ်လေသူလေးလောက်ရှိဒီပိုင်အစားမစားဘူးနေဘူးလေအရာဓမင်းနေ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 ပြီးတော့ကိုယ်မရဲသူကမှသွားချပြီကျေလာမြာကြီးမစားနိုင်ရတော့ပါဘူးဘယ်စားနိုင်မှလဲကိုယ်နဲ့မရှိတော့နော်ကုလေးကကောင်းမွေးတဲ့ခြုံထဲမှာပဲလာပြီးတော့တေးချပါတယ်ဒါတခြားလားပြင်နေတာလားပြင်နေပါပါအဲ့တော့လို့အဘိညာမရှိတဲ့လက်လက်ဆံမိဘောင်မှာအာဒီဘောင်မှာမြင့်တာစီတိုင်းပြည့်တဲ့တို့ကြီးအဘိညာရှိတဲ့မိဘဆိုရင်လူမိဘဆိုရင်ပို့ပြီးတော့ကြည့်ကြည့်မယ်ပို့ပြီးတော့မြေတားထားလို့မသေးကြဘူးလေ။ဒါကြောင့်မိမိရဲ့သားဘုံမှာဒီမြေတားထားခဲ့တဲ့ဟောဒီနေ့တော်တင်မောဘောကပေးနေတဲ့မိမတွေရှုပ်ခုံးတော်ဘောဘာဤမိခင်ရဲ့ပေးတဲ့အမှုကြည့်ပြီးတော့ထောင်းတော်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 ဝန်တက်ကသူ့တင်မောဘောကမိမိရဲ့ဘောဆက်တဲ့ကူရစုပြီးတော့ဒီနေ့တရားညီမောကြောင့်သမီးနောက်တဲ့လေဆက်ရပါလေမမျိုးမလေးဥစုတင်သူဂျင်းနဲ့ပွဲရာတိဆက်ခါမြကျမကန်ဆူလွမ်းဆက်မျိုးတီဝိဉ္ဇဉ်တို့ထိုးနေတောင်းရတော့တဲ့သူနဲ့သူတို့တလည်းမဝိတို့နဲ့မော်ကြီးသူချင်းနဲ့ချက်ဘူးလေဒီချိန်မှာပင်ရတဲ့တို့တဲ့ပင်ရဘူးမော်ကြီးကသူ့ရင်တင်မော်ကြီးအလေးကောင်ဝန်တက်လိုက်နေတာသူပြန်ပေါ်ကြီးညီထဲမှာနေလို့ပြရတယ်မမျိုးမလေးမိုးစိုးတင်လို့ရှင်ဝရတစ္ဆကကျမကန်စုသက်မျိုးစီတွေ့နေတော့တည်းသူနဲ့ဒီညံ့ညံ့နေမြင်းတွေမကောင်းပြင်းပြင်းကြောင်းမှာအလုံးထက်မြင်မြင်နေရခဲ့ဒီလိုကိုမြင်နေတဲ့နိုင်ပါမယ်သူတို့ရဲ့အလောင်းတွေကိုဆေးပြီးတော့ကံဒီမှာထပ်တာမြင်လို့မပေါ့ဘူးနေ့ရက်တရားယူ15ရက်မြောက်ခင်ရောက်မှရောက်ပါတူယူဝဲညိုးလူကြီးလေးမိခင်ဇွဲကိုအသေးနဲ့မြင်ရသည်ဆိုင်ရရှိတဲ့အခါမှာဆိုင်ရရရှိများကရေးတဲ့ညုတ်တဲ့ပင်ပေါ်ညူတူမောကျပေါ်လဲပါတယ်ဒီမှာရှင်းဝဲရောင်းနှလုံးကိုတွေ့တယ်အယုဇုညာပြောမှပဲချစ်လာရင်တို့ကလေးကထွေးစပိုက်စေရွရွေကို
တင်းတင်းမမြင်ပြနေလို့အဲဒီလောင်းနှလုံးအရောဘာကျင်လို့အဲ့ဒီနေ့ရင်လောင်းအောင်ဖက်ထားတယ်တင်းမွေးရုပ်ကလေးဖက်ထားလိုက်တာမိခင်ရဲ့အသားတွေအသွေးတွေအရေတွေဘာမှမရှိတော့အယူဆွေတဲ့တော့လေမိခင်ပြတ်တာကမခေါ့အယူစုကြီးကပဲဒါအယူစီကိုဖက်ထားရပါတယ်အယူစုမှာအယူမြာကျင်းမှာပဲဖြစ်လာရင်လို့ယူပြထွေးစဲပဲယူရစေကိုတဲတဲမဲပြန်သူအရေးကလိုက်အောင်ပို့ပြီးသူရီမွာစားပြီးပို့အကြောင်းဆိုလေဥပါဘက်ခါမိသေးကြမကွာဝဲပိုက်ချူစေတေမွေးဆိုရီမိခင်ဟာနားလေးကိုပြတ်ထားတဲ့တေမွေးပါသွားတယ်မိခင်နားလေးကလေးကကိုရေပိုးလေငါးအေကဘလိုပင်စားစားအသာအသွေးဒီကိုပြီးခင်ပြည့်တဲ့ကောင်ကိုမဟုတ်ဒါလေးကိုဖဲ့ရည်လေးပဲဒီကောင်ပေါ်လိုက်ကိုရေစီကောင်မဟုတ်လက်ပေါ်ယူဆိုပြီးမွာစားတယ်ဒီကောင်ဆိုလေဒုက္ခကကမိပြအားမကွာမပွဲပိုက်စေဘုံမိခင်တင်ပြီးလာဥက္ကပြီးလိုရာပြီးပြည့်တယ်မပြည့်ဘူးဖက်တဲ့စတိလည်းရောက်လာဒီကိုယ်တိုင်ဒါလေးကိုလွှတ်ချပြီးတော့လို့ရဘူးဒီခုခိုက်ပြင်းရင်ကျင်းနေပါလေနဲ့ဒါအတွက်အသက်အသေးအရလာမိခင်ဘုံမိခင်ပြင်းနေသူတင်ပေးဦးနဲ့ဘုံမိခင်ကိုလေးမကြီးအမိတော်လေတားတော်ကဲကိုဆွေးနာဆိုတဲ့စကားလုံးကိုဖြေဖို့တော်လည်းရောက်တလားမိမိယောဂမိမိရဲ့တာစေတနာကိုမပဲပုဂ္ဂိုလ်ကြီးအဲဒီယုတ်တိမြေကဘုံတို့ဟာလောကမှာဖြစ်ပေါ်နေပြီးခင်အဲဒီဘုံကတော့ကိုမချီအံတော်လေးအတော်လေးကဝါမင်းတော်သာကောင်းချာနေဒီစကောဟာယဉ်ကျေးပါဘူးဆိုတိုးရဘဝမိမိကပြလည်းပြီးအဲဒီစကောကဘုရားမရှိဘူးတို့ကမိဘုံကချီးကျဲတဲ့မိမိရဲ့ဘုံမိခင်တင်းတူတင်းတဲ့ဦးနဲ့ရေလူပြည့်ပြည့်မိခင်စေချင်းရုပ်ခေမြေတာစေတနာကိုခါဘူးညွှန်လဲပါ၏။ဒါကြောင့်ဆိုတော့ဗျာဆရာကြီးကအဲ့ဒီဘုံကမိခင်ကိုဒါကိုညွှန်ပြီးတော့ဗျာဆက်ပြီးလေယခုဒီဘုံကိုတံဘူအလုံးလို့ဒီမှာမြေတာမိတော်ကိုပြည့်နေနဲ့ဒီပိုင်ဒီမှာဒါလူခေါ်ကြတရားတရားအောင်ဘုံမိခင်နဲ့ရုပ်တင်တဲ့ဦးနဲ့ရည်သူတွေမိခင်ဖြင့်ယုံပြည့်တာစီဟာဘူးခါကပူညပါ၏အာအာကျန်နံပြတဲ့ဘုံတို့ဘာလို့ဒီနေ့ကပြီးတော့ဒီအကြောင်းကြားစင်ကြီးဒိဋ္ဌိပြချမ်းသာကြပါစေကောင်းသူလူရဆောင်ပြုဝါပြီးတော့ဒီနေ့ဒီဆက်နေတဲ့အာလေးကတမိနေမှာကြည့်ကြပါစေ။